ပြင်ဆင်တာကတော့ကျွန်တော်ကတော့အရင်တော့လက်ဝဲအခြေခံလေးတစ်ခုရှိရဲ့ဒါပေမဲ့ဟိုဒီကားရိုက်ဖို့အတွက်ကတော့လက်ဝဲ training နေဟို2လ3လတော့ထပ်ဆင်ထားပါတယ်လစ်ကျင်တာတော့ဟိုဟာ2014လောက်ကတည်းကလစ်ကျင်တာပါဒါပေမဲ့ဝန်သာရှင်တယောက်အနေနဲ့ပဲလစ်ကျင်တာဟိုကွဲပြီးလဲထိုးမထိုးဘူးပေါ့နော်အဲ့ level လည်းမရှိပါဘူးကျွန်တော်လက်ဝဲအရင်ဆုံးစတင်တာဆရာလုံချောနဲ့စတင်တာသူ့ရဲ့ဟိုတက်တိချင်းမှာဟောင်းမှာတင်တာဟိုသူကတော့အခြေခံနေကိုတေချာလေးတင်ပေးရဲ့နီးစနစ်တော်တော်ကြရတယ်ပေါ့နော်အားကြောင့်လဲဒီကားရိုက်တဲ့ချိန်မှာသူ့ကိုသွားပြီးကန်းတန်းဖြစ်တာပေါ့ဘာလို့လဲဆိုတော့ဒါလက်ဝဲလောကမှာသူ့ကိုမသိရလို့ဆိုတာမရှိဘူးမရှိရပြင်သူ့ကို respect လေအားလုံးကတော်တော်များများရှိကြတယ်ဟိုအခွဲချုပ်တွေကရောဒီအောက်ကတပည့်တွေရောတခြားလူတွေရောပေါ့နော်ဆိုတော့ဒီကားမှာသူကအများကြီးဟိုပံမိုးတစ်ခုဖြစ်ခဲ့တယ်ဇက်ကောင်တယောက်အနေနဲ့အပြင်သူကဒီတခြားဘိုင်းတွေမှာကျွန်တော်လစ်ဂျင်တဲ့ဟာတွေမှာလဲသူကတေချာလေး training လေးလုပ်ပေးတယ်အဲသူစိုးစားတော့ပြောနေပါရဲ့သူနောက်သူလဲပွဲချင်းပါတာဟိုအပြော်တန်းပွဲနောက်တစ်ပွဲဆိုရင်ဝင်ထိုးပါလားတော့ပြောပါရဲ့အခုရိုက်မှာနောင်ကျိုးဝိုင်းစကားပါเนาะကျွန်တော်ဒီထဲမှာရေချမ်းဆိုတဲ့ character အနေနဲ့ပါဝင်တယောက်ဆောင်ပါပါအဲသူကဘာလို့လဲဆိုတော့ဒီမြင်းစည်းကွင်းမှာလှုပ်လှုပ်တဲ့မြင်းတင်းကောင်လေးပေါ့เนาะအဲ့အချိန်မှာတေစာလင်းအောင်လဲပါတယ်သူကဒီထွန်းတောက်ဆဲ character သူကတော့ level champion စကားထဲမှာပေါ့เนาะဖြစ်ပြီးသားအဲမြင်းလာဝဲอ่ะမြင်းလာဝဲင်းနဲ့လူရင်းတို့ချင်းပြောရင်ညီဝါပေါ့เนาะညီဝါပြီးသူ့ဘဝပြတ်သွားတယ်ကောင်မလေးလဲပါသွားတယ်အဲ့လိုလဲပြုတ်သွားတယ်ဒါပေမဲ့ထွန်းတောက်ကကျတော့အတိုင်းဝိုင်းကြီးတော့သွားထီလို့မရအောင်ထီလို့မရတော့ဒါကဒီလက်ဝဲဂျိုဝိုင်းထဲမှာပြန်ပြီးစိန်ခေါ်ပြီးအဲအနိုင်ပြန်ယူမယ်ဆိုပြီးစထရိန်မီထိုးရဲ့ကားလေးပေါ့စင်ပယ်ပါဟာဟုတ်ကဲ့ဟိုကျွန်တော်ဒီထဲမှာလည်း main cast အနေနဲ့တော့ပါတယ်ပေါ့နော်ဟိုပြင်ဆင်တာကတော့ကျွန်တော်ကတော့အရင်တော့လက်ဝဲအခြေခံလေးတစ်ခုရှိရဲ့ဒါပေမဲ့ဟိုဒီကားရိုက်ဖို့အတွက်ကတော့လက်ဝဲ training နေဟို2လ3လတော့ထပ်ဆင်ထားပါတယ်ပြီးွားရင်တေစာလေးရောက်နေလဲဟိုကျွန်တော်ဟိုအကတိုက်လိုမျိုးပေါ့နော်လက်ဝဲထိုးရဲ့အချိန်မှာဘယ်သူကဘယ်လိုထိုးမယ်ဘယ်လိုရှောင်မယ်အဲ့ဒါကြီးလည်းတေစာပြင်ဆင်ထားရပါတယ်အဲ့ဒါအပြင်တခြားအဲဒီ production ဘိုင်းဒီမှာလည်းသူပြင်ဆင်ထားတာလေးရှိရတယ်။ဟုတ်။အဲတေစာကတော့အမှန်ကတော့ဟိုလက်ဝိတ်တော့မဟုတ်ဘူးသူက boxing တော့ထိုးနေကြပါတော့။ဆိုတော့ရင်းတော့မစိမ့်မိမဲ့လက်ဝိတ်မှာခြေထောက်တွေတထောင်နေခေါင်းတွေပါပါလာတာဖြစ်တဲ့အတွက်အဲ့ဒါလေးကိုတော့နည်းနည်းလေးပြန်ပြီးတင်ရတယ်ပေါ့နော်။ဒါမဲ့ကျွန်တော်ဟိုဆရာကောင်းတွေအများကြီးရှိပါတယ်။ဆိုတော့ဟိုအရင်တော့မခက်ပါဘူး။လစ်ကျင်တာတော့ဟိုဟာ2014လောက်ကတည်းကလစ်ကျင်တာပါ။ဒါမဲ့ဝန်သာရှင်တယောက်အနေနဲ့ပဲလစ်ကျင်တာ။ဟိုကွဲပြီးလဲထိုးမထိုးဘူးပေါ့နော်အဲ့ level လည်းမရှိပါဘူး။ကျွန်တော်ပြောလို့ပေါ့နော်ဝန်သာရှင်တယောက်အနေနဲ့ပဲထိုးတာဖြစ်တဲ့အတွက်ဟိုထိုးလိုက်ပြက်လိုက်ထိုးလိုက်ပြက်လိုက်ကျွန်တော်ကဟိုနည်းနည်းဒီအားကစားမှလည်းဟိုလှုပ်ရှင်နိုင်ရဲ့အများဂျင်ဆော့လိုက်အဲ့လိုဘောလုံးကန်လိုက်ပါညာလိုက်ဆိုတော့အဲ့လို design member မရှိဘူးပေါ့နော်အဲ့အကြောင်းလည်းမထိုးပြဘူးလက်ဝိတ်ဆိုတာဟို2လ3လလောက်နဲ့နေချင်းပြီးစင်ပေါ်တက်ထိုးလို့ရရဲ့အဲအားကစားလည်းမဟုတ်ဘူးဟိုသူများရေးဆိုတာနှစ်နှစ်ချီဆရာကောင်းနေနဲ့လည်းကျင့်ရမယ်ဒီ program တွေတေချာလည်းလုပ်ရမယ်နှစ်နှစ်ချီကျင့်ပြီးမှထိုးလို့ရတဲ့အားကစားတစ်ခုပေါ့နော်ကျွန်တော်အနေနဲ့အဲ့လောက်အချိန်မပေးနိုင်တော့မထိုးပြတာပါအဲ့ဒီတော့ဆိုရင်ပွင့်လင်းပြောရင်ကျွန်တော်အဲ့တော့ဒီအနုပညာလမ်းကြောင်းတော့ကျွန်တော်မလျှောက်သေးဘူးဒါမဲ့ဒီတိုင်းပဲအဲ့ဘလိုခေါ်မလဲဟိုငငယ်တွေကပေါ့နော်ကျွန်တော်အဲ့လိုဂျင်းနေစော့တယ်ဟိုလက်ဝိတ်တွေကြမ်းကြမ်းတဲ့ဟာတွေကြိုက်တယ်ပေါ့နော်တက်တူးတွေပါဆိုတော့ထိုးချင်တယ်ယောက်ျားတယောက်နေအဲ့လိုမျိုးဝါနာပါတော့စပြီးလေ့ကျင့်ဖြစ်ကြတာပါဟုတ်ကျွန်တော်လက်ဝိတ်အရင်ဆုံးစတင်တာဆရာလုံချောနဲ့စတင်တာသူ့ရဲ့ဟိုတက်တိချင်းမှာဟောင်းမှာတင်တာဟိုသူကတော့အခြေခံနေကိုတေချာလေးတင်ပေးရဲ့နီးစနစ်တော်တော်ကြရဲပေါ့နော်အဲ့ကြောင့်လဲဒီကားရိုက်တဲ့ချိန်မှာသူ့ကိုသွားပြီးကန်းတန်းဖြစ်တာပေါ့ဘာလို့လဲဆိုတော့ဒါလက်ဝိတ်လောကမှာသူ့ကိုမသိရလို့ဆိုတာမရှိဘူးမရှိရပြင်သူ့ကို respect လေအားလုံးကတော်တော်များများရှိကြတယ်ဟိုအခွဲချုပ်တွေကရောဒီအောက်ကတပည့်တွေရောတခြားလူတွေရောပေါ့နော်ဆိုတော့ဒီကားမှာသူကအများကြီးဟိုပံမိုးတစ်ခုဖြစ်ခဲ့တယ်ဇက်ကောင်တယောက်အနေနဲ့အပြင်သူကဒီတခြားဘိုင်းတွေမှာကျွန်တော်လစ်ဂျင်တဲ့ဟာတွေမှာလည်းသူကတေချာလေး training လေးလုပ်ပေးတယ်ပြီးွားရင်ဒီပွဲတပွဲစီစဉ်တာအဲ့ကိစ္စရမှာပါအစပေါ့နော်ဟိုအသေးစိတ်ဘာဘလို့ဖြစ်တဲ့နေဘယ်သူကဘယ်သူအဲ့မျိုးလေးပါဟိုနောက်ကွယ်မှာပံမိုးမှုအများကြီးပေးပါတယ်ဆိုတော့ဟိုအင်အားတခုတော်တော်ရှိပါတယ်ဟုတ်အဲ့သူစိုးစားတော့ပြောနေပါရဲ့သူနောက်သူလည်းပွဲချင်းပါတာဟိုအပြော်တန်းပွဲနောက်တစ်ပွဲဆိုရင်ဝင်ထိုးပါလားတော့ပြောပါရဲ့သူကတော့လူတိုင်းဟိုပေါ့နော်ဟိုကျွန်တော်တွေမကပါဘူးအားလုံးဒီလက်ဝိတ်သူကျွန်တော်เนี่ยဆိုတော့ရီမန်ချက်တူပါရဲ့ဟိုလက်ဝိတ်ကိုပို့ပြီးလူတိများပြီးစိတ်ဝင်စားလာအောင်ပေါ့နော်သူကသူ့ဘက်ကနေတူပေါ့ကျွန်တော်တို့ကြတာအနုပညာဘက်ကနေပံ့ပိုးတာပေါ့နော်ဆိုတော့အဒီကားဖြစ်ဖြစ်သူ့ရဲ့ပွဲတွေမှာပဲဖြစ်ဖြစ်ဒါအပြော်တန်းသမားရဲ့နည်းနည်းတက်ထိုးပြီးွားရင်တချို့ကကြလည်းဒါ professional ဖြစ်ရင်ဖြစ်မယ်မဖြစ်လည်းဒါအပြော်တန်းသမားရဲ့တကယ်ချင်းတွေပါရပွဲလာချင်းနဲ့ဒီ level ကို support လုပ်တာပြီးများလာမယ်ပြီးရင်လူငယ်ကြိုင်းမှာရေပန်းစားလာမယ်အခုလည်းရေပန်းကနည်းနည်းစားနေပြီပေါ့နော်အဲ့တော့ကောင်းပါတယ်နည်းနည်းဆလုံးဟိုလုပ်နေတဲ့ဟာလေးရာအော်ဟုတ်ကဲ့ကိုအောင်လာရဲ့ပွဲကိုတော့ကျွန်တော်မကြည့်ဖြစ်ပါဘူးမအားတော့မကြည့်တော့မကြည့်ဖြစ်ပါဘူးဒါပေမဲ့ဟိုရလဲတော့ကျွန်တော်တိလိုက်ပါတယ်ဟိုနာကျင်မှုတွေပါရတော့မရှိပါဘူးမရှိဘူးဆိုတော့လေသူလောက်ခေါမလဲဟိုဒါသူနိုင်ငံ့ပွဲလေအများကြီးလေဟုတ်တယ်မလားတပွဲလေးတပွဲလောက်ရှုံးလို့ကျန်တဲ့ဟာကိုမေ့သွားလို့မရဘူးလေပရိသတ်တယောက်အနေနဲ့အဲ့ဒါအပြင်ပေါ့နော်ဒါဒီလူငယ်ဂျားထဲမှာလဲဒါဟိုဒီ martial arts တစ်ခုကိုဟို promote ဖြစ်တယ် promote လဲဟိုစိတ်ဝင်စားမှုတစ်ခုလဲများလာအောင်ပြီးွားရင်ဒါ international stage မှာလဲဒါလူတွေပိုသိလာသူအများကြီးကြိုးစားခဲ့ပြီပေါ့နော်အဲ့တော့သူ
ရှင်မကိုကျေးဇူးအများကြီးရှိခဲ့ရောဒါရမေးမေးသွားလို့မရပါဘူးဟုတ်ကဲ့ပါဟုတ်နောက်ပွဲဆက်ထိုးလဲကျွန်တော်အားပေးမှာပါဟုတ်အာဒီနောက်ပိုင်းနေတော့ဟိုအရင်တော့ဟိုမကြည့်ဖြစ်တာပေါ့နော်ဒါပေမဲ့ဟိုးအရင်ပွဲရတော့ပို့ပြီးကြည့်ဖြစ်ပါကြည့်ရင်အားလဲအားပေးပါတယ်ဟုတ်ဒီတရုတ်ဆောင်လမ်းကြောင်းဘယ်လိုစားလျှောက်လဲဆိုတော့ကျွန်တော်ကိုအားဒီ music video ပေါ့နော်ငါနေ့ကိုမချစ်ဘူးဆိုရင် market နဲ့ music video မှာစပြီးအာသူကလည်းလာပြီးကန်လန်းတော့ဝင်ပါပြစ်တာအဲ့တော့ဘာစိတ်မှမရှိဘူးဒါပေမဲ့ okay ကုညီပေးမယ်ဆိုပြီးကုညီလိုက်တာပေါ့နော်ဒါပေမဲ့အဲတဖြည်းဖြည်းပေါ့နော်ဒီတရုတ်ဆောင်ဘက်ဒီရောဒါ the filmmaking ပေါ့နော်ဒီရိုက်ကူးရဲ့ပညာရေးတစ်ခုကိုလည်းကျွန်တော်တဖြည်းဖြည်းဟိုတင်ယူလေ့လာပြီးနည်းနည်းပုံပြီးစိတ်ဝင်စားလာတယ်အဲ့တော့တဖြည်းဖြည်းလမ်းကြောင်းနေနည်းနည်းပုံစိတ်လာတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့သတို့ထကားများတော့ရှိပါဟုတ် market နဲ့တော့ဘယ်မှစားရရဖြစ်တာပေါ့အစားတော့နည်းအရှိန်တာပေါ့နော် market ဒါပေမဲ့သူကတော့အကောင်းဆုံးဟိုဟာဆွဲခေါ်သွားပါတယ်ဥဆောင်ပြီးတော့လေဟိုအဲ့ဒါကျွန်တော်ရဲ့ပထမဆုံးတေးဥဆောင်တာလည်းဖြစ်တော့ဟိုအရင်ကြီးတော့ဟိုဘယ်လိုခေါ်မလဲ used to မဖြစ်ဘူးပေါ့နော်ဒါပေမဲ့သူအများကြီးဆွဲခေါ်သွားပါတယ်အဲတုန်းကလည်း director ကြီးကဟိုငငယ်လေးကြီးဆိုတော့ AC ပေါ့နော်အရှင်ပြောရင် quality ကလည်းပြရင်အကောင်းဆုံး support လုပ်ပေးရဲဆိုတော့အဲ music video လေးကလည်းပောက်သွားတော့ဝမ်းသာပါတယ်အဲနည်းနည်းတော့ရှက်တယ်အစပိုင်းကလေကျွန်တော်အဲ့လိုမျိုးလည်းမလုပ်ဘူးအဲ့လိုကောင်မလေးပြောင်းနေအဲ့လိုမျိုးကင်မရာရှိမှဒီ romance ပိုင်းနေပါရင်မရိုက်ဘူးဆိုတော့နည်းနည်းလေးကရှက်တာတော့ရှိပါတယ်ဟုတ်အဲဇာကားမှာတော့ဟုတ်ကဲ့သူရိုက်မယ်လို့လာကန်လိုင်းရယ်ဟိုရိုက်ရင်ရိုက်ဖြစ်မှာပါဟိုကျွန်တော်တို့လည်းဇက်ကောင်တစ်ခုအနေနဲ့လုံရင်လည်းသူ့ကိုတော့တောင်းဆိုကြည့်မှာပေါ့ဟုတ်